မင်္ဂလာပါကျမနေရီပါ Dvb ရုပ်မြင်သံကြားရဲ့နောက်ဆုံးချိန်ကြီးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာသတင်းကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုပါရှုစားကြားမှာပါရှင်ဒီဇင်ဘာလအတွင်း KNU ဖော်ပုံခရိုင်အတွင်းတိုက်ပွဲအကြိမ်ရေ220ကျော်ရှိခဲ့ပြီးစစ်ကောင်စီတပ်ဖက်က130ကျော်သေဆုံးက KNLA တပ်ဖွဲ့ဝင်တွေဘက်က3ဦးကြဆုံးခဲ့တယ်လို့တမဟာပြောရေးဆိုခွင့်ရှိသူဒုပိုမူကြီးစောကလေတို့ကပြောပါတယ်ထအောင်ကသတင်းပေးပို့ထားတာပါရှင်စစ်ကောင်စီကအနာသိမ်းပြီးတဲ့နောက်မှာတိုက်ပွဲတွေပြန်လည်ဖြစ်ပွားနေတဲ့ KNLA တပ်မှ9ထိချုပ်နေမြေမှာပွင့်လင်းရာသီရောက်လာတာနဲ့အတူတိုက်ပွဲတွေဟာတနေ့တခြားပိုပြီးပြင်းထန်လာနေတာပါဒီဇင်ဘာလတစ်လအတွင်းမှာလည်းထိတွေ့တိုက်ပွဲအကြိမ်ကြီး226ကြိမ်အထိဖြစ်ပွားခဲ့တယ်လို့တပ်မှပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးစောကလေတို့ကပြောပါတယ်တိုက်ပွဲတွင်စစ်ကောင်စီဘက်ကအရာရှိတွေပါဝင်135ဦးသေဆုံးခဲ့ပြီ80ဝန်းကျင်တန်ရာရရှိခဲ့တယ်လို့ KNLA တပ်တွေဘက်ကတော့3ဦးကြဆုံးပြီး73ဦးတန်ရာရရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီဟိုစက္ကစဖက်ကပေါ့လေ။ဟုတ်ကဲ့။အဲ့ဒီမှာဟိုနေတဲ့အထက်မှာပေါ့နော်။အဲ့ဒီမှာဟိုစက်ဆုံးတဲ့အထက်မှာကဟိုဘူကြီးက4ယောက်ရှိတယ်။နောက်ဒီတက်ကြကြီးက2ယောက်ရှိတယ်။တော့ထိခိုက်တန်ရာရှိမှုမှလည်းပဲဒီတိုက်ရင်မှု2ယောက်ကပါတယ်ဒီတိကျတဲ့အရာရှိမှုထဲမှာနော်ပြီးခဲ့တဲ့နိုဝင်ဘာလတစ်လအတွင်းမှာတော့တမ9တန်ပြေအတွင်းတိုက်ပွဲအကြိမ်150ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား105ဦးကြာဆုံးထားတာကြောင့်ဒီဇင်ဘာလမှာတိုက်ပွဲအကြိမ်ပိုစိတ်လာတာကိုတွေ့ရတယ်လို့စစ်ကောင်စီဘက်ကကြာဆုံးမှုလည်းပိုများလာပါတယ်တိုက်ပွဲတွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ထားတာမရှိသေးပါဘူးလက်ရှိမှာလည်းစစ်ကောင်စီဘက်ကစီရေးလှုပ်ရှားမှုတွေပုံမလှုပ်ဆောင်လာတာကြောင့်တိုက်ပွဲတွေကလည်းပိုပြီးပြင်းထန်လာဖို့ရှိနေပါတယ်ဟိုအရင်ကပြောသလိုပဲသူတို့ဘက်ကနေပြီးတော့မှဒီဆက်လက်ပြီးတော့မှနေနေစုံမွေးရဲ့နောက်ပြီးတော့သူတို့ရဲ့အုပ်ချုပ်ရေးပေါ့လေဒါဟိုချမဖို့အတွက်သူတို့ဒီလိုစူးစမ်းလှုပ်ရှားလာမယ်ဆိုလို့ရှိရင်တော့ဒီလိုပဲစီရင်ရတော့ဒီလိုပဲဆက်တိုက်ဖြစ်ပြီးတော့မှဟိုအလားအလာကတော့ဒီထက်ပိုပြီးတော့မှပြင်းထန်လာဖို့အလားအလာတော့ရှိတယ်KNLA တပ်မှ9ထိန်းချုပ်နေမြေမှာစစ်ကောင်စီဘက်ကပြီးခဲ့တဲ့ရက်ပိုင်းတွင်လေရင်နဲ့ထောက်လန်းမှုတွေလည်းဇက်တိုက်လှုပ်ဆောင်ခဲ့တာကြောင့်ဒေသခံတွေကတော့စိုးရိမ်နေကြပါတယ်။အာနာသိမ်းပြီးစားကလည်းစစ်ကောင်စီရဲ့လေကြောင်းပစ်ခတ်မှုတွေကြောင့် KNLA တပ်မှ9ထိန်းချုပ်နေမြေမှာအရသာထိခိုက်သေဆုံးမှုတွေရှိခဲ့ပါတယ်။ဒီနေ့ဇန်နဝါရီ2ရက်နေ့မှာလည်းဖားပုံအောက်ဖက်မှာတိုက်ပွဲတွေဖြစ်ပွားနေပြီးထိခိုက်ကြဆုံးမှုအခြေအနေတွေကတော့မသိရသေးပါဘူး။စစ်ကောင်စီအနေနဲ့လူမှုမျက်နှာကိုကြည့်ပြီးတိုင်းပြည်ကာကွယ်ရေးအလုပ်ကိုပဲလုပ်ဖို့ဒီမိုကရေစီဖက်ဒရယ်ပြည်အောင်စုကိုရှေ့ရှုဖို့နဲ့ပြည်သူလူထုရွေးကောက်တင်မြှောက်တဲ့အစိုးရကိုအာဏာပေးအပ်ဖို့လည်း KNLA တပ်မှ၅ပြောခွင့်ရဒုဗိုလ်မှူးကြီးစောကလေတို့ကတိုက်တွန်းပါတယ်ကျွန်တော်ထပ်အောင်ပါကရင်ပြည်နယ်မြောက်ရင်မြို့နယ်လေးကေကောဒေသမှာတိုက်ပွဲတွေဆက်ဖြစ်နေတာကြောင့်စစ်ပေးဆောင်ပြည်သူတွေဟာနေရက်အိမ်တွေကိုမပြန်ရဲသေးကြပဲလွတ်မြောက်ရာမြောက်ရီမြို့တွင်မှရှောင်တိန်ကြရာမှစားတောက်ရေးအခက်ခဲနဲ့ကြုံတွေ့နေကြပါတယ်စစ်ပေးဆောင်တွေအတွက်အစားအစာအဆင်ပြေနိုင်စေဖို့မြောက်ရီမြို့အခြေစိုက်လူမှုကေဆေးအဖွဲ့ကအကူအညီပံ့ပိုးပေးနေတယ်လို့သိရပါတယ်လေးကေကောမြို့တကိုဒီဇင်ဘာလ15ရက်မှာစစ်ကောင်စီတပ်ကကျူးကျော်လာရာက KNLA တပ်နဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ကလက်နက်ကြီးတွေနဲ့အလွန်အကျွံသုံးပစ်ခတ်မှုကြောင့်ရွာပေါင်း900လောက်ကဒေသခံတွေဟာဘေးလွတ်ရာတောင်ရင်ကန်းဆက်မြောက်ရီမြို့ရဲနဲ့ထိုင်းနိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်နေကြရတာပါမြောက်ရီမြို့ဖုံညိုကြီးကျောင်းတွေမှာခိုလုံနေတဲ့စစ်ပေးဆောင်မိသားစုတွေများတဲ့အတွက်တန်ဃာတော်တွေကမြန်မာနိုင်ငံလူမှုကေဆေးရေးအဖွဲ့ချုပ်ကိုအကူအညီတောင်းခံလာတာကြောင့်မြောက်ရီမြို့စေတနာရှင်အလှူရှင်တွေနဲ့ပူးပေါင်းပြီးစာရေးအတွက်ဖြည့်ရှင်းရတာလည်းဖြစ်ပါတယ်လက်တလုံးမြောက်ရီမှာစစ်ပေးဆောင်မိသားစု950ရှိနေပြီးစားတောက်ရေးအတွက်တစ်နှစ်ကိုကျက်နှစ်သိန်းကျက်ပုံကြပြီးစစ်ပေးဆောင်တွေအတွက်ဘယ်သူမှဆိုလာရောက်လူတန်းနိုင်တယ်လို့မြောက်ရီမျိုးအခြေဆိုင်မြန်မာနိုင်ငံလူမှုကေဆေးရေးအဖွဲ့ချုပ်ကနေဖိတ်ခေါ်ထားပါတယ်ရှင်အနီးနားကလေးကေကောမြို့တော်ဝိုက်စစ်ပွဲတွေဖြစ်နေတဲ့ကြားကကရင်ပြည်နယ်မြောက်ရီမျိုးမှာဒီနေ့ကြောက်တဲ့ကရင်နှစ်တကူနေကောက်တဲ့စားပွဲကိုပြုလုပ်ခဲ့ကြပါတယ်မောင်တူကပေးပို့ထားပါရှင့ဟုတ်ကဲ့ပါဒီကနေ့ပြာသူလာသန်းတည့်ရဲ့ကြောက်ရွံ့တဲ့ကရင်တက်ကိ2861ကိုကူးပြောင်းတဲ့နှစ်တကူပွဲနဲ့ကောက်တစ်စားဝဲကိုကရင်ပြည်နယ်မြဝတီမြို့အမှတ်9ရပ်ကွက်မှာကျင်းပနေတာဖြစ်ပါတယ်
ကျွန်တော်တို့အမျိုးသားအနတ်တေခန်းနာပေါ့နော်အဲ့ဒါလုပ်ပြီးတော့ကျွန်တော်ကောက်တစ်စားပွဲကိုကျင်းပတာဖြစ်ပါတယ်အဲကရင်လူမျိုးရဲ့အယူဆပေါ့နော်အယူဆကကောက်တစ်စားပွဲလုပ်ချင်အပြည့်ကျွန်တော်တို့တာယာဝပြောပြီးတော့ကျွန်တော်တို့ကရင်လူမျိုးနဲ့အတူနိုင်ငံမှာရှိနေတဲ့နေထိုင်ကြတဲ့လူမျိုးတွေတာယာဝပြောပြီးတော့အေးချမ်းတာယာပြီးတော့ဒါအချိုးခံစားခွင့်ရရှိလို့မလို့ယုံကြည်မျှော်လင့်ပြီးတော့ကောက
ပြောရှင်ချမ်းမြေ့ပြီးတော့အကျောင်းတိချမ်းမှုရရှိပါစေအဲချမ်းတရာရရှိပါစေအစာရေစာပိုးချေဝါပြီးတော့ပြည့်စုံမှုရပါစေလို့ကျွန်တော်တို့အဆန္ဒရှိပါတယ် Agulu, Pioshwindia, did the good Puegu, Chimpa, Nibime. Ligi Gordida, Sipuerigale, Sele, Chipuani the Lu, Cayen Doka de Rile, Twebi Nijaya Chimpa. Yeshi, Chiniado, Janodo, the Miauri Tom, my mono. Say, Chinari, Janodo, a president, Chinja Mono, Pikamushi Bade. ကျွန်တော်ကရင်တိုင်းရင်းသားရင်းနဲ့ဖြစ်စေတဲ့စံတော်အားလုံးငြင်းချမ်းစေခြင်းတယ်ဒါပေမဲ့ကျွန်တော်တရားမြတ်မှုဖြစ်စေခြင်းတယ်နော်ဖြစ်တဲ့ဖြစ်ထိုက်တဲ့တရားမြတ်မှုလုပ်ဘုံကတော့ကိုယ်ပိုင်အခွင့်အရေးရရှိမှုအဲ့ဒါတွေကိုတော့ကျွန်တော်တို့ကရင်သမီးသားလူသားတောက်တာပါတယ်ဒီကိစ္စနဲ့ဖြစ်ပေါ်တဲ့ဆိုတာနိုင်ငံရဲ့အခြေချင်းခုနကတော့တရားနဲ့တရားကူညီပေးမှပြီးတော့ဒါဆက်ဆံမှု ဒါစီလုံးညီညာလုပ်ဖို့အဲ့ဒါတော့ကျွန်တော်ဆန္ဒရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတော့အရန်ဆိုးရိမ်တာပေါ့ဗျာအဓိကကတော့ခန်းစားမှာတော့ပြည်သူလူထုပဲပြည်သူလူထုကတော့အခုစစ်ဖြစ်တဲ့အတွက်ကြောင့်ပြည်သူကစစ်ဆောင်နေရတယ်ခုနကတော့ဟိုခုနကတော့တခြားတိုင်းတစ်ပါးကိုလည်းထွက်ပြေးတိတ်ဆောင်ရတယ်အဲ့တော့ဒီပြည်တွင်းမှာလည်းစစ်ဆောင်နေရရှိတယ်ဖြစ်နိုင်ရင်တော့ကျွန်တော်တို့ကတော့ဒီ
ကျွန်တော်မြတ်တုံမှုရှိဖို့လိုတယ်တရားမြတ်တဲ့တော့ဒီကိစ္စဖြစ်တာမဆိုအကြောင်းရှိလို့ကျွန်တော်တို့မြင်ပါတယ်အဲ့လိုပဲကျွန်တော်တို့စိတ်ထဲမှာเนาะအဲ့လိုမြင်ပါတယ်ကရင်နှစ်တကူနေ့ကိုထောင်ကိုရာ39ခုနှစ်ဥပဒေပြုလွတ်တော်အစည်းအဝေးကသဘောတူသတ်မှတ်ပေးခဲ့ပြီးပထမဆုံးကရင်နှစ်တကူနေ့ကိုတော့ထောင်ကိုရာ39ခုနှစ်ဇန်နဝါရီလတရနေ့ကစတင်ကျင်းပခဲ့တာဖြစ်ပါတယ်ခင်ဗျာ ကျွန်တော်မောင်တူပါစကားနဲ့ဒေတာကြီးကျွန်းလာမြို့မှာအန်ဒီပါတီနဲ့သက်ဆိုင်သူတွေရဲ့နေအိမ်ဈေးဆိုင်တွေကိုဒီဇင်ဘာလ30ရက်နေ့ညပိုင်း9:00ချိန်လောက်ကစစ်ကောင်စီတပ်ကရှာဖွေဖျက်ဆီးမိရှို့ခဲ့တယ်လို့ဒေတာကနေစီကသိရပါတယ် အဲ့လိုရှာဖွေရမှာဒေသခံတွေကိုရိုက်နှက်စစ်ဆေးတနက်ပြစ်ဖောက်ခဲ့ပြီးကျောင်းဆရာလင်မယားကိုလည်းဖမ်းခဲ့တယ်လို့မျက်မြင်ဒေသခံတွေကပြောပါတယ်ကျွန်းလာ NLD အမတ်အိမ်ကပရီဘောကာရီနဲ့ဆိုင်းစာရန်တွေအကုန်လုံးကိုလမ်းအပြင်ထုတ်မိရှို့ပြီးအကိုဖြစ်သူရဲ့စေးဆိုင်ကပစ္စည်းတွေအကုန်ကိုလည်းလမ်းဘက်ထုတ်ပြီးမိရှို့ခဲ့တယ်လို့သိရပါတယ် ဒါပြင်NLDထောက်ခံတဲ့တခြားနေနှလုံးလက်ဖက်ဆိုင်နဲ့ဆိုင်ငန်း၃ခန်းကိုတော့မိရှို့လိုက်တာကြောင့်အကုံလုံးပြာကျသွားတယ်လို့ကျွန်းလာဒေသခံဦးက Dvb ကိုအတည်ပြုပြောဆိုပါတယ်စစ်ကောင်စီတပ်တွေဟာစကိုင်းတိုင်းထဲမှာပြည်သူတွေရဲ့နေအိမ်တွေကိုမိရှို့နေတာကြောင့်ဒေသခံမိဘတဲ့ပြည်သူတွေဟာစကိုင်းတိုင်းထဲမှာထောင်နဲ့ချီရှိနေပြီလို့သိရပါတယ်ရှင် စကိုင်းတိုင်းဒေသကြီးဒဇယ်မြို့ကိုနေအိမ်တွေမှာလိုက်လံချိတ်ပိတ်နေတဲ့စစ်ကောင်စီတပ်ဖွဲ့ကိုဇန်နဝါရီလ၁ရက်နေ့ညနေပိုင်းမှာအနီးကမိုင်းဆွဲခဲ့တာကြောင့်စစ်ကောင်စီတပ်သား၅ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများတယ်လို့ဒဇယ်ပြည်ရဲ့အဖွဲ့ကနေသိရပါတယ်ဒီဇင်ဘာလ၁ရက်နေ့ညနေ၃နာရီကျော်အချိန်လောက်ကဒဇယ်မြို့မြေစည်ရင်ယုံတောင်ဘက်မြို့ပတ်လံခွေနီးမှာနေအိမ်တွေ
nene
ကျွန်တော်တို့ကြေရကပွေးကြုံရဲ့အရွေကိုပီဒီအက်အဖွဲ့တွင်နဲ့ဆက်သွယ်ထောက်ပံ့နေရဲဆိုရဲဆွဆွဲချက်နဲ့ချိတ်ပိတ်တာဖြစ်ပြီးမြန်မာလာကဆာလုံးအခုအချိန်ထိနေချစ်လုံးကိုချိတ်ပိတ်တင်ခဲ့ပြီဖြစ်တယ်လို့ဒေသခံတွေစီကတည်ရပါတယ်ဒီစမလာတည်ရနေမနေ့ကိုနိုင်ဝင်ကျင်ကလည်းရေဦးမြို့အင်တော်ကြေရမှာကင်းလက်နေတဲ့စစ်ကောင်စီတပ်သားတွေကိုတစ်စဲမြို့နယ်ပြည်သူ့ကာကွယ်ရေးတ
ဒီဇင်ဘာလ30ရက်နေ့မှာကြာရောက်တဲ့ရခိုင်ပြည်အချုပ်အခြာကြာဆုံးခြင်းဝန်ထမ်းအောင်မေဘွယ်အခမ်းအနားကိုရခိုင်ပြည်နယ်နေရာအနှံ့မှာကျင်းပပြုလုပ်ခဲ့ကြပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင်ဒီဇင်ဘာလ30ရက်နေ့မှာကြာရောက်တဲ့နေရာ30ခွန်းကြိမ်မြောက်ရခိုင်ပြည်အချုပ်အခြာအာဏာကြာဆုံးခြင်းဝန်ထမ်းအောင်မေဘွယ်အခမ်းအနားကိုရခိုင်ပြည်နယ်ကြောက်ဖြူအန်စစ်တွေမြော
ရခိုင်မျိုးသားပါတီတို့မှာကျင်းပပြုလုပ်ခဲ့ကြပါတယ်။ကျွန်တော်တို့ရခိုင်ပြည်အခုမင်းထွန်းရဆိုတော့ကျွန်တော်တို့ရခိုင်တပြည်လုံးပူဇော်ပါ။ဘုံတော်တို့မှာကျွန်တော်တို့ရခိုင်သူရခိုင်သားတိဒီဇွန်ဘာ30နန်းတရနိကျွန်တော်တို့ရခိုင်နိုင်ငံတော်အရှုပ်ချအာဏာကြားဆောင်နေဖိုက်ပါတယ်။ဒီနင်းကိုယ်ရရခိုင်သူရခိုင်သားတိအောင်မီဘွေတို့ဒီမဟုတ်တန်တရအနေနဲ့အခုပိုင်ကျွန်တော်တို့မြို့ကူကြောင်းတိုင်းမှာမင်းပူဇော်ရာခေါင်ဖိုက်ပါရဲ့နောက်ကိုလေးတော့နောက်နိုင်တိတ်မလဲတော့ကျွန်တော်တို့ရေအပိုင်ဆာလာပြီးကဒီဇင်ဘာ30တရနေ့မှာအခုပိုင်မင်းပူဇော်ပြီးအခမ်းအနားဒီကိုဆာလို့ဆာလို့လုံနိုင်ပါစီလို့လေကျွန်တော်တို့အမေတန်အမေတန်ဆုတောင်းမိပါတယ်အဲ့ဒီအထိတ်မဲ့ပွဲမှာဆရာတော်တန်ခါတော်တွေကပရိတ်တရားတော်တွေဟောကြားကအာရခနိုင်ငံတချင်းဖွင့်လက်ကရခိုင်အချုပ်ချာအာဏာကျဆုပ်ခြင်းနေ့ကိုဖျောင်းနိုင်မီထွန်းဆူတောင်းတာရခိုင်ခေါင်းဆောင်တွေကိုတမိနစ်ငြိမ်သက်အလေးပြုတာကြဗျာရွတ်ဆိုတာရခိုင်သမိုင်းစာပေအထောက်အထားတွေနဲ့တကွမြောက်ဦးခေတယုတ်ပြပကြီကားတွေကိုလူငယ်တွေလေ့လာနိုင်ဖို့ပြသခဲ့ကြပါတယ်ရွတ်ဆက်တဲ့ဒီစိတ်ထိတ်မှာနှလုံးသက်ထိတ်မှာအပြည့်နဲ့စိတ်ထိတ်မှာဖိတ်ဖို့လို့တော့အပြည့်နဲ့အပြည့်ကိုပြပန်းရတယ်ဒါကတည်းကလောင်တယ်မလေးဘယ်ကြပါ့ဗေဒီစိတ်ကြောင်းဘုရားအမေတဲ့ကမ္ဘာလို့လွယ်တယ်တောက်ဆာအလာဝိအကလေးဖောက်ပူချာလွယ်ရခမဖုကားစရုံးဖွယ်ဖို့ရောက်တော့တော့ရခိုင်တို့ရဲ့ရှေးဟောင်းမင်းနေပြီးတော့မြောက်ဦးအား AD 1430ခုနှစ်မှာရခိုင်မင်းမင်းစောမော်ကတည်ထောင်ခဲ့ပြီး AD 1884ခုနှစ်နှစ်ပေါင်း345နှစ်အကြာမှာဘိုးတော်ဖရာလက်ထက်မှာဝေယသိမ့်ဘက်ရာကရခိုင်ပြည်နိုင်ငံတော်ဤကုန်းချုပ်ခဲ့ရတာပါရခိုင်ပြည်နိုင်ငံတော်အချုပ်အခြာအာဏာကျဆုပ်ခြင်းတွေကိုရခိုင်လူမျိုးတွေအနေနဲ့ပြည်တွင်းမှာ2018ခုနှစ်မတိုင်ခင်ကကျင်းပခွင့်မရခဲ့ပဲပြည်ပနိုင်ငံတွေမှာသာကျင်းပခဲ့ကြပါတယ်ဒီနှစ်မှာတော့ရခိုင်ပြည်နယ်နယ်စပ်ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇားခရိုင်ကယူချောင်းမြို့နဲ့ဖလောင်းချိတ်မြို့တွေမှာပါကျင်းပခဲ့ကြပါတယ်ကျွန်တော်မင်းညိုပါခင်ဗျာစကိုင်းတိုင်းကောလင်းမြို့မှာဇန်နဝါရီလ1ရက်မနေ့အစောပိုင်းကစစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်မင်္ဂလာဇေယုံကျောင်းတိုက်အတွင်းမှာရှိတဲ့ကိုရင်တောင်နေတဘာပြန်လည်တော်မူသွားတယ်လို့ဒေသခံတွေစီကသိရပါတယ်စစ်ကောင်စီတပ်တွေရန်တမ်းပစ်ခတ်တာကြောင့်ကိုရင်တောင်နေအရှင်နန္ဒတရားရဲ့ဥပေါင်းအနောက်ကိုဒီဖောက်ထွင်းဝင်ရောက်ပြီးပြန်လည်တော်မူသွားတာလို့ဒေသခံတဦးကပြောပါတယ်စစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ကျောင်းတိုက်အတွင်းမှာရှိတဲ့အဆောင်တွေလည်းပျက်စီးသွားပြီးဒေသခံတွေတချို့လည်းလက်နက်ကြီးကြီးစံကျပြီးပျက်စီးခဲ့တယ်လို့သိရပါပါရှင်။စကိုင်းတိုင်းဒေသကြီးကလေးမြို့နယ်တောင်ပိုင်းကျန်သာကျွော်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်တပ်ဖွဲ့တို့အချိန်3နာရီကြာတိုက်ပွဲဖြစ်ပွားခဲ့ရမှာစစ်ကောင်စီတပ်သားတွေအကြဆုံးများနိုင်တယ်လို့ CDF KKG ကသိရပါပါတယ်။ဇန်နဝါရီလ1ရက်နေ့9နာရီကျော်လောက်ကစတင်ဖြစ်ပွားခဲ့တာဖြစ်ပြီး CDF KKG တပ်ဖွဲ့ဝင်တွေထောင်ထားတဲ့မိုင်းကို၄ချိန်တိုက်မိခဲ့ရမှာ၄ချိန်စလုံးပောက်ပွဲခဲ့တယ်လို့သိရပါတယ်။အထူးကိအကြဆုံးတဲ့တရားရရှိမှုစီးရင်ကိုတော့အတိမပြုနိုင်သေးဘူးလို့ CDF KKG ကဆိုရတဲ့ကလေးမျိုးနဲ့တောင်ပိုင်းကကျန်သာကျွော်မှာတက်ဆွဲထားတဲ့စစ်ကောင်စီအင်အား50လောက်ဟာမန်ဒေါ်ကျွော်စီကိုရှေ့ရှင်စစ်ကြောင်းခြိတက်လာခဲ့ပြီးမန်ဒေါ်ကျွော်အတွင်းကနေတွေကိုမှွေနောက်ဖျက်ဆီးပြီးအဖို့ရံပစ္စည်းတွေကိုယူဆောင်သွားကြတယ်လို့လည်းဒေသခံတွေကပြောပါတယ်။မ
မနောကြရတဲ့ကနေဆယ်လုံးကိုဝင်ရောက်မှွေနောက်ပြီးဆိုင်ကယ်၃စီးကိုလည်းမိရှုဖြက်စီးခဲ့တယ်လို့ဒေတာကဏီကပြောပါရရှင်။လမ်းပေါ်တပိတ်တွေမှာဖန်စီခံရတဲ့လူငယ်တွေဟာမိသားစုတွေရှင်တွေနဲ့အဆက်အသွယ်မရပဲတရင်စားနာတော့မရတဲ့ပုံမှာစိုးရိမ်ပူပန်နာတွေဖြစ်ပေါ်နေပါတယ်။ခိုင်မဲ့သူကပြောပို့ထားပါရှင်။ ဒီပြင်ဆန္ဒပြဝယ်တွေမှာစကောင်စီတပ်ဖွဲ့ဝင်တွေရဲ့ဖန်စီခံလာရတဲ့တပိတ်ပါဝင်လူငယ်တွေဘယ်လိုဖန်စီခေါ်ဆောင်သွားတယ်ဘယ်မှာစစ်ဆေးလုပ်နေတယ်ဆိုတာဘာမှမသိရပဲနဲ့မိသားစုမိတ်ဆွေတွေအနေနဲ့အဆက်အသွယ်မရဖြစ်နေတာပါဖန်စီထောင်ချခံရရင်တော့ကျင်းသားခွင့်ရရှိမှာဖြစ်ပြီးအခုတော့ဖန်စီသွားပြီးနောက်နေ့အလောင်းပြန်ပို့နေတဲ့လောရက်တွေကြောင့်စိုးရိမ်နေကြတာပါအဲဟုတ
ခြင်းတွေပဲပုံစံဆိုတော့ကျွန်တော်နာကျွန်တော်တို့တွေတရင်မရသေးလို့တဖက်ကလည်းလုံခဲ့တဲ့ကျွန်တော်တို့ဒီဇင်ဘာလကုန်ပိုင်းကဖန်ခံတဲ့ဒီရန်ကုန်ရှိပိုင်းတက္ကသိုလ်မှာတမကဥက္ကရာမလင်းလင်းပေါ့လေဒါတော့ရန်ကုန်တက္ကသိုလ်အနေနဲ့လှုပ်ရှားနေတယ်နောက်ပြီးတော့တရင်တော့เนาะလူတန်တရင်တော့လူတန်တပ်ပုံတရင်တော့ကိုဖို့တာပေါ့လေနော်သူတို့တွေကိုကျွန်တော်တို့အခုချိန်ဒီမိသားစုကိုထိုင်ကလည်းအဆက်အသွယ်မရသေးဘူးအဲဘာမှဘလို့ဖြစ်လို့ဘာတွေဖြစ်နေမှန်းလည်းမသိရတဲ့အချိန်တွေပေါ့လေကျွန်တော်တို့အခုချိန်တွေကဟိုဘလို့ဖြစ်တယ်လဲဆိုတော့ဟိုဖမ်းရတယ်ဟုတ်ပြီဖမ်းရတဲ့အတွက်ကျွန်တော်တို့ရတာဥပဒေနဲ့ဒါပြန်ပြီးတုတ်ပြန်ဖို့အတွက်ရှင်းနေရှိရဲ့ဥပဒေအကာအကွယ်နဲ့တွားဖို့အတွက်ကြတော့လေအခုကဘယ်စီဘယ်ဝယ်ရှိနေမှန်းမသိအဲတေသလားရှင်သလားကျမကြီးကောင်းသလားဘလို့ဖြစ်တယ်လဲဆိုတော့ကျွန်တော်မသိရတဲ့အချိန်တွေဖြစ်နေတယ်ဒါကတော့အမှန်ပဲမှာဒါကတော့ဒီခုနကျွန်တော်ပြောခဲ့တဲ့ပုံစံတွေမှာမဟုတ်ဒီတော့လိုင်းမှာဖန်ဆီးခံရတဲ့ဒူတွေအားလုံးကဒီလိုအခြေအနေဖြစ်နေတယ်ဒီလိုဖြစ်နေတဲ့ပြင်မှာကျွန်တော်တို့ကဘလို့အခြေအနေမှသိရတယ်ဆိုတော့နောက်ဆုံးဟိုတည်တော့မှာပဲဟိုအလောင်းလာထုတ်ဖို့ကြိုးဖို့အတွက်မိသားစုကိုပေးသည့်တဲ့အခြေအနေဖြစ်နေတယ်ဒီအခြေအနေကလေအကြသေးခင်ကတပိတ်ကိုသွားရင်လမ်းမှာပဲဖန်ဆီးခံလိုက်ရတဲ့တာကတာကျောင်းသူနဲ့အလွတ်တန်းသတင်းတောင်နှစ်ဦးစလုံးလဲစစ်ကောင်စီရဲ့ဖန်ဆီးခြင်းခံခဲ့ရပြီးလုံးဝဆက်သွယ်ပြတ်တောက်နေပါတယ်ဖန်ဆီးခံရတဲ့သူတွေအနေနဲ့လဲစစ်ကြောရင်းနဲ့အချင်းထောင်မှာလူခွင့်ရဲ့အပြေးဝရရှိဖို့လိုအပ်တယ်လို့မြို့နယ်တပိတ်ကောင်းဆောင်တူကဆိုပါတယ်โอเคဘူးလက်ရှိမှာတော်လိုင်းပါပါဝင်နေကြတဲ့ရဲဘော်များဖမ်းဆီးခံရတဲ့အခါမှာမိသားစုနဲ့ဆက်သွယ်လို့မရတာတွေရှေ့နေမှာပြီးတော့အမှုကိုရင်ဆိုင်ခွင့်မရှိတဲ့ကိစ္စတွေဖြစ်ပေါ်နေပါတယ်။တချို့ဆိုလို့ရှိရင်ဖမ်းဆီးခံရတာနှစ်နာရီလောက်ကြာတဲ့အထိဘယ်ရောက်နေမှလည်းမသိဘယ်စစ်ကြောရေးမှာရှိနေမှလည်းမသိဆိုတော့အချိန်တွေမျိုးနဲ့ကြုံတွေ့နေရပါတယ်။တချို့ရဲဘော်တွေကလည်းအရင်မှလည်းကျမရဲ့အခြေအနေကြောင့်အများအားသုံးပြနေတဲ့စေဝါးတွေပို့သားဖို့အတွက်စစ်ကြောရေးမှာရောက်နေဆိုတာသိကြတော့မှမိသားစုကတောင်းပေးတဲ့အခါမှာလက်မခံတာမျိုးတွေရှင်နေရနေတစင်ပို့ခိုင်းရတာမှာလက်မခံတာမျိုးတွေဖြစ်နေပါတယ်ခင်ဗျာတချို့ဆိုလို့ရှိရင်စစ်ကြောရေးမှာတည်ဆုံးသွားတဲ့အထိဖြစ်လာတဲ့ကိစ္စတွေရှိနေပါပြီတချို့ရဲဘော်တွေကလည်းဖမ်းဆီးခံရတဲ့နေရာတွေဒီနေ့လုံးဝဆက်သွယ်မရတဲ့အတွက်တော်လိုင်းရင်ရာစုအပါအဝင်သူတို့ရဲ့မိသားစုတွေကလည်းအင်မတန်စိတ်ပူနေရပါတယ်အဲ့ဒီလိုကိစ္စမျိုးတွေမဖြစ်လာအောင်လို့သက်ဆိုင်ရာအဖွဲ့အစည်းတွေကနေပြီးတော့ဖမ်းဆီးခံရတဲ့ရဲဘော်တွေကစစ်ကြောရေးရောက်နေစဉ်အချိန်အခါမျိုးပါတော့မှအပြင်ပါကနေပြီးတော့လိုအပ်တဲ့စေဝါးတွေစားပို့သားဖို့အစားအသောက်တွေသူတို့အတွက်လိုအပ်တဲ့အဝတ်အထည်တွေပို့ပေးနိုင်ွင့်ရအောင်လို့တက်ဆိုင်ရာအဖွဲ့အစည်းတွေကနေပြီးတွန်းအားပေးဖို့ဖိအားပေးဖို့လိုအပ်ပါတယ်ခင်ဗျာရန်ကုန်တက္ကသိုလ်ကျောင်းသားတူဖြစ်တဲ့ကိုအောင်ဖုံးကျော်ဟာဆိုရင်လည်းစစ်တပ်ကဖမ်းဆီးသွားပြီးနောက်တစ်ရက်မှပဲစစ်ကြောရေးမှတည်ဆုံသွားခဲ့ပါတယ်။စစ်ကောင်စီရဲ့အခုလိုပြည်သူတွေရဲ့အသက်ကိုတန်ဖိုးမထားပဲအကြောင်းမဲ့တပ်ဖြတ်နေမှုအပေါ်တစုံတရာဘာမှတုံ့ပြန်ခွင့်မရပဲညှဉ်းခံနေရပေမဲ့သူတို့ရဲ့အကြမ်းဖက်လို့ရမှန်သမျှကိုရတဲ့နည်းနဲ့မှတ်တမ်းယူထားကြဖို့လိုအပ်ပြီးတစ်ချိန်မှာဒီသက်တည်းနဲ့အတူတရားစီရင်ပြန်လည်လှုပ်ဆောင်မှာဖြစ်တယ်လို့လူခွင့်ဆောင်ရွက်သူတွေကဆိုပါတယ်။ကျမကတော့ခိုင်ပန်းလို့ပါမန္တလေးတိုင်းကျောက်ဆယ်မြို့ဇေရန်ရဲ့မြို့မဈေးတောင်ဘက်ကသမင်းဆိုင်အနီးမှာဒီဇင်ဘာလ30ရက်နေ့ညနေ3နာရီဝန်းကျင်ကဘုံပေါက်ပွဲခဲ့လို့သမင်းဆိုင်ပိုင်ရှင်အပါအဝင်ဒေသခံပြည်သူ3ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။ပေါက်ကွဲမှုကိုဘယ်အဖွဲ့အစည်းကလှုပ်ဆောင်ခဲ့တယ်ဆိုတာကိုတော့ထုတ်ပြန်ကြေညာထားတာမတွေ့ရသေးပါဘူး။ဘုံစာထိမှန်လို့ဆိုရင်ရတဲ့ပြည်သူ2ဦးကတော့ပြည်သူဈေးုံမှာအတွင်းလူနာအနေနဲ့ဈေးကူတောင်မှခံယူနေတယ်လို့ဈေးုံနဲ့နှိဆက်သူတွေကသိရပါတယ်။ကျောက်ဆယ်မြို့နယ်မင်းဝင်ကျေးရွာမှာလဲပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့ကအသက်15နှစ်ယောက်ကလေးငယ်10ယောက်ကိုစစ်ကောင်စီတပ်သားတွေကဖမ်းဆီးသွားခဲ့လို့ဒီဇင်ဘာလ14ရက်နေ့မှာမိဘတွေကငွေနဲ့ပြန်ရွေးခဲ့ရတယ်လို့ဒေသခံတွေကသိရပါပါရှင်။နယူတန်ရဲ့ကာလာတွင်အာနာသိန်းစစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူ1363ယောက်နဲ့လက်ရှိအချိန်ထိဖမ်းခံထားရသူ11296ယောက်ရှိတယ်လို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း ABB ကထုတ်ပြန်ပါတယ်။ဒီကနေ့ထိ1344ယောက်ကိုလက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီး
အဲ့ဒီကအရုံ964ရောက်ထောင်နဲ့6မှတ်ခံထားရပါတယ်တည်တံချခံရသူတွေကအသက်16နှစ်ရောက်ကလေးနှစ်ရောက်ပါဝင်36ကိုရောက်ကတော့တည်တံချမှတ်ခံထားရတယ်လို့လဲဆိုပါတယ်ဖောင်းရဲထုတ်ခံထားရတာကြောင့်တင်းရှောင်းနေသူထောင်968ဦးရှိပြီလဲဖြစ်ပါတယ် ဒီစင်ဟာပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလ1ရက်ကနေ2022ခုနှစ်ဇန်နဝါရီလ1ရက်နေ့ထိအေဘီဘီကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေဟာဒီတဲ့ပို့နိုင်တယ်လို့လည်းဖော်ပြထားပါတယ်ရှင်။ စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာပူရာအိုဒေသကလူငယ်60ကျော်လောက်ဖမ်းဆီးခံခဲ့ရတာကြောင့်လူငယ်အများစုတင်းရှောင်နေကြပါတယ်။ဒီသတင်းကိုတော့အမင်းညိုကပေးပို့ထားပါရှင့်။ဖေဖော်ဝါရီလ10ရက်နေ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာကချင်ပြည်နယ်ပူရာအိုခရိုင်အတွင်းမှာဒေသခံလူငယ်တွေအဖမ်းဆီးခံရတာ60ကျော်အထိရှိလာပါတယ်။ဆန္ဒပြပွဲတွေမှာဖမ်းဆီးခံထားရတဲ့လူငယ်တွေကိုပြန်လွှတ်
ကြောင့်လူငယ်တွေတင်းရှောင်နေရပါတယ်တော်မှာကျွန်တော်လူထုကျွန်တော်ပူတော်ရဲ့လူငယ်ထုအရေးပေါ့နော်အလုံးစုံဆိုရင်ဆရာရှိတယ်ဆိုတော့အဲ့ဒီပေါ်မှာကျွန်တော်ပါလဲဆိုတော့ခုအယောက်40ကျော်ဖန်းစီခံရတယ်ဆိုတော့အဲ့ဒီမှာမလွန်မြောက်လာရဲ့လူရှိတယ်အခုလက်တော်ဆိုရင်ကအခုတင်ခံတူခေါ်ဆိုတော့လူငယ်ရှိတယ်တို့လည်းမတရားဖန်းစီနှိပ်စက်ခံရပြီးပြီးတော့စစ်ကြောရေးတွေလုပ်တယ်ဆိုတော့အဲ့လိုမျိုးလုပ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ကျွန်တော်လူငယ်ထုတွေကအမလုံးဝကူမနော်ဆိုကောင်းကောင်းမမနေရဘူးတင်းဆောင်ထပ်ပြေးနေရဆိုကျွန်တော်တို့အနာကတ်ကတော်တော်လေးပျောက်ကွယ်နေရပေါ့နော်ပူရာဟုခရိုင်တွင်းရှိခေါလန်းဖူးမြို့နယ်ဟာခေတ်အဆက်ဆက်တရင်အမှောင်ချခံထားရတဲ့ဒေသဖြစ်ပြီးပြည်သူစစ်လွှမ်းမိုးတဲ့ဒေသတစ်ခုလည်းဖြစ်ပါတယ်လူငယ်အများစုဟာစစ်အာဏာသိမ်းတာကိုလက်မခံပေမဲ့လူကြီးပိုင်းတွေကတော့တရင်အမှောင်ချခံထားရတဲ့ခေတ်အဆက်ဆက်စိုးမှုကြောင့်စစ်အာဏာရှင်ဆန့်ကျင်ရေးတွေမှာပါဝင်မှုမရှိဘူးလို့ပြောပါတယ်ကျွန်တော်တို့နောက်မှမှာဆိုရင်ဒီစစ်ကောင်စီကိုထောက်ခံနေတဲ့လူကြီးတွေတို့အုပ်စုချင်းခံရတဲ့ဒေတာလည်းဖြစ်ပါတယ်ကျွန်တော်တို့ဒေတာဟာခေတ်အဆက်ဆက်တို့ဒင်းအမောင်ချခံရတဲ့ဒေတာဖြစ်ပါတယ်ဒါကိုအခွင့်အရေးယူပြီးမှဒီလူကြီးတွေကတို့ကြိုက်တာကိုလုပ်တယ်ဟိုတလောတုန်းကလည်းပဲဒီပြည်သူစစ်တင်တန်းကိုအတင်းအကျပ်သမီးသားစုအနဲ့တယောက်မတက်မနေရတက်မယ်လို့တက်ရမယ်ဆိုတော့အမစ်ကိုထုတ်ပြီးမှတက်ခိုင်းပါတယ်အခုလဲဒီတိမ်တန်းကိုဖိလစ်ဖို့ကြိုးစားနေပါတယ်ခုတလို့တုန်းကလည်းပဲဒီဓမ္မဆရာဒုံဦးလည်းပဲအဲ့လိုချုံနှောင်ခံထားရပါတယ်ဒါလည်းပဲဒီလူကြီးတွေပြောကမကင်းဘူးလို့ပြောလို့ရပါတယ်ဒါကြောင့်ဒီလူမျိုးလောက်ရတွေကိုကျွန်တော်လူငယ်တယောက်အနေနဲ့လုံးဝအဆုတ်ချပါတယ်အခုလက်ရှိမှာစစ်ကောင်စီလက်အောက်ခံဌာနပြည်သူစစ်ကတရင်ပေးလို့မတရားဖမ်းဆီးခံရသူတွေရှိတယ်လို့တချို့လူကြီးပိုင်းတွေကစစ်ကောင်စီနဲ့ပူးပေါင်းပြီးဒေသခံတွေကိုပြည်သူစစ်တင်တဲ့တအိမ်တယောက်မတက်မတရားအမိန့်ထုတ်ပြီးဖိအားပေးစေခိုင်းတာတွေလည်းရှိနေပါတယ်ဒါ့အပြင်တိခါရောရဓမ္မဆရာ၃ဦးကိုလည်းမတရားချုပ်နှောင်ခဲ့တာတွေလည်းရှိပါတယ်ပူတာအိုဒေသခံလူငယ်တွေကိုလည်း PDF တွေနဲ့ဆက်သွယ်တယ်ဆိုပြီးအကြောင်းမျိုးမျိုးပြကဖမ်းဆီးနေကြတဲ့အတွက်လူငယ်တွေမိမိနေရမှာအေးအေးချမ်းချမ်းမနေနိုင်ပဲထွက်ပြေးတင်းရှောင်နေရပါတယ်ကျွန်တော်မင်းညိုပါခင်ဗျာမကွေးတိုင်းဒေသကြီးရေစကြိုမြို့နယ်မအူကျွော်အောင်မှာဒီဇင်ဘာလ30ရက်နေ့ညပိုင်းကမအူရေစကန်အတွင်းကပစ်ပေါက်လိုက်တဲ့လက်နက်ကြီးဟာမအူပန်းစံအနီးကဆိုင်တဆိုင်အနီးမှာကြားရောက်ပေါက်ကွဲပြီးဆိုင်တွင်းမှာအိပ်ပျော်နေတဲ့ဦးဝေလင်က1 byte ပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဦးဝေလင်ကိုမုံရွာနာမခါစီရင်ကိုတင်ထားရပြီးအသက်အန္တရာယ်စိုးရိမ်နေရတယ်လို့လည်းသိရပါတယ်။ကြောက်စိမ့်တင်ဆောင်လာတဲ့စစ်ကောင်စီရေရင်နှက်စင်းဟာလည်းရင်းစကြုံမြို့မိဖုရားကျွော်နဲ့မဲခုံကျွော်အနီးမှာတောင်းတင်နေပြီးရေရင်ပေါ်ကပါလာတဲ့လုံခြုံရေးစစ်ကောင်စီတပ်ကရေရင်ပေါ်မှာပါလာတဲ့စစ်ကောင်စီတပ်ကကျွော်ရီအတွင်းကိုဇန်နဝါရီလ1ရက်နေ့မနက်အစောပိုင်းကလက်နက်ကြီးငယ်တွေနဲ့ပစ်ခတ်ခဲ့တယ်လို့သိရပါဗျ။ဒ
Dilo Pikata down Chia Juyaga Piduri, Moba Juyago, Shanting, Tapi Jayabi, Nyamin Juyaga Piduri Hale, Nadio Juyabago, Tapi Ting Shang Hijare, the Avarishi. Sakana Salinzi Mune, Nyang Midi Yaskan goes and Wila Nayani Mene Lena Ilaga, Mojulia Si Fene, Salinzi PDF to Boo Bombi, Wayanta Kaikelo, Jeta Tangau, De Song Duarelo, Salinzi PDF Ka Topia Mare. Tabi, Maniga needed the Nai Lokale, Moya Choka, Lambima, Shire, Mogong, Sisi, Kegu, Moya Mubia, Pioja, Puega, Winyo, Pika Kelo, Sikansi, Tata, Tong, De Song Duarelo, Jebo, Niasanga, Pioare, Dole, a shame, Milara, Nia, Sikansi, Tadu, Mipia, Shimon, Doma, Pippi, Biduri, Ninele, Drue, Topian, Dina, Jetty, Lina, Bibule, Pio Tawarishi. Sanoila Naya Niga Sabi, Kachimpine, Mijina, Purao, Galane, Patalu, Kaido, Miba Piduri, Lainavo, Chadigo, Purao Kia, Pidukawe, Tapega, Tibetopian Tower, Mijina, Purao, Galan, Subrabone, Purao Jama, Nininga, Nigani, Manechal Nighti, Matalabo, Genuva, Sene, Patate Pisirigo, Mate Sambo. We see what they sound young with Paukara who long on Malopo, Kayide, Garman, Eight Man, Chabo, Sari, a Chadigo, a deep beach, and my popia tower. Purao Kay and Pidu Kawe, Japan in it, Dizamalan, the Sakoyan Yama, Subrabangan, E. Purao, Beko, Sing, Pibo, Sea, Loshare, Sikongsi, Sikan, the Sigo, Taikaga, Sikongsi, Baga, Nasatong, Jason, get a little tiaware. Sikam Siga, Anna, Tamina by Kachin Deda, Nia, Nebjama, Sibori, Pinchangabi, Pura Kay Male, Sikam Sine Kai, Pura O PDF to Aja, Taipori, Majakana, Pinivarishi. Sakanda Walam Unit, Twins and Waila, Tayaniga, Taipuin, Nakuma, Sikam Si, Tata, Lizze, Lauti, Tesongabi, Walla Pidu Kawai, Tapu, Tayanika, Jebo, Tu, Lizong Pikamuja, Tesongerello. Tida Kawe, Tedriga, Topian Tavare. Senwaila, Tayani, Menet, Tonai, Loga, Wallem Yune, Sarang, Juane, Yadaji, Juya, Jat, the Countdown, Juya, Nima, Sikong, Sia, Express Car, the Sigo, Tita Kawe, Pjaja, Puega, Mindfulalone, Taka Kerelo, NUG, Kawe, Winji, Tana, Sia, Tirin, Jinjo, Mapopia Tavare. Senwaila, Tayani, Menet, Tonai, Ma, Payali, Gong, Juarema, Sitaka, Lelevi, Nemu, Misho, Piacini Raja. Did that cover ye poop on Jedriga, Satin, we all pick a jarama, Nanning, Nai Lauti, Taipway, Pinton, Chipware, Lule, Tiavare, Nani, Chongai, Lamaro, Nama Kaga, MI 35 has gene, Naiwala, Satanade, Bondi Rene, Coop, Piraja, Sikonsi, Tatari, Lumia Togare, Lule, Tiavare. Mandalimu, Amarapura, Mune, the town, the say, ye copweniga, men, the jay, begedu, naugo, the saya, mune, ye copwe, compshin, pegani, a mukwentarello, who gave Madanuya, tiaware. Amarapura, mune, minge, muma, yakuma, nere, toto, duenha, minge, muma, yakuma, shire, mayo, a matoma, mezi, a mat, tauntia, lizalina, the jay, nero, juya, usuma, shire. Mayo Mangama, Mesley, Mat Nea, Quinnesset Chowne, the Jay, Susu Bong, the Jay, May Bigger, Pichetu Suare, Dabi, Amarapura Mune, Oro Yakwe, Jeton Jenny, Uziamo Hale, Oro Yokama Shire, Mayo Mandima, Mesley, Mat Leanna Sene, the Jay, Jeno Jia, Osushi, Mayo Mat Jema, Mesley, Mat Town Chowa, Shisene, the Jay, Susu Bong, the Jay, Bigger Elo Suga, Moku Kantarawa. ဒါကြောင့်သူတို့နှစ်ဦးကိုအမရပူရမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ဝဲကရာဇသက်ကြီးဥပဒေပုံမှန်တစ်ခွန်းတစ်စာလုံးနဲ့မြင့်ငယ်ရေးစခန်းမှာအမှုဖွင့်ထားပြီးဖမ်းဆီးကြတော့မရှိသေးဘူးလို့လည်းသိရပါတယ်။၂၀၂၀နိုဝင်ဘာလ10ရက်ရွေးကောက်ပွဲမှာမဲခြင်းတွေမှာမှားရွေးမဲမတမာမှုတွေရှိတယ်လို့ဆွဆွဲအကြောင်းပြပြီးစစ်တပ်ကအာဏာသိမ်းခဲ့တာဖြစ်ပေမဲ့ရွေးကောက်ပွဲရလဒ်ကို
Atamapat ana pisae CDM lo shamujima, ea amyazo pawen geja duriha, pinyai when any webshipare. Sikong siye pinyai go, the big mommy jare, miba amya jale shivare. Dichini ama, kalirine, lungere, pinyai, a sepia matozebo, a mutan yu suya posaunire, jaka la pinyai jungle, emiga tolo dimja tawashi. I'm going to go to the
ပညာရေးစဉ်ဆက်ပြပေါင်ကအိမ်မှာမိဘတွေအနေနဲ့ဒီတိုင်းတော့ကလေးကိုထားလို့တော့မဖြစ်ဘူးပါနော်ဒီတိုင်းထားထားတယ်ဆိုတော့ကလေးကတော့ဒီစာနဲ့နည်းနည်းစဉ်ဆက်ပြသွားတယ်ဆိုပြင်စိတ်ဝင်လာတယ်သူတနှစ်ကလည်းဒီကိုပေးကာလာတနှစ်မှာလည်းတော်တော်လေးကလေးတွေကစိတ်ပိုင်းဆိုင်ရာမှာကစာနဲ့နည်းနည်းဝေးသွားတဲ့အခါမှာလှမ်းနည်းနည်းဝေးလာတယ်သူကြတာကိုရန်ဆယ်တန်းနေပေါ့ကိုရန်ဆယ်တန
Excuse me, can you ask them? Can you ask them one by one? So I want to make sure. You know, အဓိကမဟုတ်တော့ဘူးပေါ့နော်နောက်ပိုင်းကျတော့အမားတို့ကဒါဟုံးဘေ့စ်လန်နင်းလေးပေါ်လာတဲ့အတွက်ဟုံးဘေ့စ်လန်နင်းကနေအမားတို့သွားမယ်လို့ပဲဆုံးဖြတ်တယ်ပေါ့နော်ဒါလို့မျိုးပေါ်မှာရှိနေတဲ့လူလန်းစားတွေအတွက်ကအမျိုးဆုံးပညာကိုဖြည့်လို့ရပါတယ်ပုံမှန်ကျောင်းတက်တယ်လို့တော့ဖြစ်ကောင်းမှဖြစ်မယ်ပေါ့အခုလိုင်းပေါ်မှာတော်တော်များများပညာရှင်တွေထောက်ပြလာတဲ့စကားလေးတစ်ခုတော်တော်များများသားဖ
ဟိုကျောင်းမတက်ရတဲ့အတွက်လောလောဆယ်စာမေးပွဲမဖြေရတဲ့အတွက်အမားတို့ခံယူထားအတန်းပညာတော့တက်မှာမဟုတ်ဘူးဒါပေမဲ့မိဘတွေအနေနဲ့ကတော့အမားတို့ကအတန်းမတက်ပေမဲ့လည်းဟိုပညာတက်အောင်တော့သွားရမယ်ပေါ့အိတ်ခါမှာသင်ကြားမှုပုံစံနဲ့အမားတို့ ဟုတ်ပေးစလန်လေးလို့ခေါ်တဲ့ဒီ SBM ဂျာကလာပညာရေးအစီအစဉ်လေးမှာပါဝင်ပေးကြပါအဲအဲ့ဒီ page ကိုလည်း like and follow လုပ်ပြီးတဲ့အခါမှာကျောင်းအပ်ထားပါတို့စီကတောက်လျှောက်ပို့တောက်လျှောက်တင်ပေးနေတဲ့ဟိုတင်ကြားရေးဖိုင်တွေတင်ကြားရေးဗီဒီယိုဖိုင်တွေကိုလေ့လာပေးပါပြီးတဲ့အခါမှာတို့ကိုယ်တိုင်ကလည်းကျောင်းသားတွေရဲ့တက်ကြွမှုစစ်ဆေးကပြတ်မှုတွေတို့အကုန်လုပ်ပေးမယ်လုပ်ပြီးသွားတဲ့အခါမှာအ
နေပေါ့စိတ်မကောင်းစရာပါเนาะအဲ့အဲ့လိုမဖြစ်ဖို့မိဘတွေနဲ့တတိပြုပေးပါစီပြောလေးကိုလမ်းသားမယ်။ဒါစီပြောင်းမှာတစ်ချက်ကဆန်းတက်လိုက်တာ။ဘန်းမွေတွေအပေါ်ကိုရောက်သွားပြီဆိုတော့ဒီနင်းနာကိုဖြစ်စရာဖြစ်ပြရတယ်လို့ပြောတာ။ဒီမှာကလေးနဲ့ပတ်သက်ပြီးတော့ပေါ့နော်။ဒီ home base learning နဲ့သွားတဲ့အမအာတာချက်ကတော့ limit တစ်ကတော့အမတို့ဒီကာလဆိုရင်ပုံရေးကြည့်ရပေါ့နော်ကလေးတွေ safe ဖြစ်တယ်ပေါ့ကိုမျက်စိအောင်မှာပဲကလေးတွေထားရတယ်မြင်နေရတဲ့အတွက် safe ဖြစ်တယ်နောက်တစ်ခုကကြတော့ဒီကနေပဲအမတို့ကဘာသာရပ်ပေါင်းစုံတစ်ခါတည်းတင်လို့ရတယ်ပေါ့နော်တဘာသာတယ်ဒီကဆရာဆရာမတွေမဟုတ်ဘူးအကယ်၍ကိုအဆင်ပြေပြေတယ်လို့ဟိုဒီတဲ့ပို့ပြီးတော့အဆင်မြင့်တဲ့နေရာတွေကနေပြီးတော့ဆရာဆရာမတွေလည်းအမတို့လှမ်းပြီးတော့ join ပြီးတင်လို့ရတယ်ပေါ့နော်နောက်တစ်ခုကကြတော့အချိန်ကုန်တက်တာတယ်ငွေကုန်တက်တာတယ်ပေါ့နော်မင်္ဂလာပါကလေးတို့ဒီချေတို့ဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာလေးကတော့ဒိုချောင်းသင်ငန်းစာသုံးမယ်ဖြစ်ပါတယ်အဓိကကျွန်တော်ခုသွားနေတာဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ပေါ့နော်အဲ့ဒီနိုင်ငံတော်မှာခုဒီပညာရေးဝန်ထမ်းတွေအနေနဲ့ခုလုပ်နေတာဖက်ဒရယ်ပညာရေးစနစ်မြို့သားညီညွတ်ရေးဆိုရာပညာရေးဝန်ကြီးဌာနသည် University of Oklahoma မှာ Professor William Frick နဲ့ပူးပေါင်းပြီး Federal Education ဆိုင်ရာဝေဘနာများကိုအပိုင်းလိုက်အပတ်စဉ်ထုတ်လွှင့်ပို့ချပေးသည့်အစီအစဉ်ဖြစ်ပါတယ်This is the webinar for management, leadership, and policy for school organizations. Kota tami ko amara di pongsan pyaung le ma ya me. Amaru atan pinya tat ni lo de ma ya u. Atin ta ba ra pinya tat ni ma ya me. Ero di kala yi atwe ma amaru a atan ma tat da ba no. Ho pinya tat pho amaru mi ba de ga khuna pyo de pinya ye tin yu pong ni lan ni ne amaru chou sa lo ya ba de. Ero ga ja ro ai atai le wo be khle de wo tin pe ba. Naw ta khu ga ja ro ai ma ko ne နီနီကကနေခွင့်ရတဲ့အချိန်မှာတခြားသောအတန်းပညာမဟုတ်တိတိုင်အောင်ခုနပြောတဲ့ non formal skills တွေပေါ့နော်အိမ်မှာမိသားစုကိုကူလုပ်တဲ့ဟာတွေရှိတယ်လူသားချင်းဘယ်လိုစာနာရမလဲဆိုတာရှိတယ်အပြင်ပတ်ဝန်းကျင်အခုလိုမတရားမှုတွေကိုအမားတို့ဘယ်လိုလက်သက်မခံသင့်ဘူးဒါတွေကအစားပေါ့နော်လောကနီတိတရားတွေကိုအမားတို့သင်ပေးလို့ရတယ်ပေါ့တစ်ဖက်ကလည်းခုနကအကြောင်းမသွားလို့အမားတို့က formal ပညာရေးနဲ့
မတင်နိုင်တော့ informal education system နေနဲ့အမားတို့တင်လို့ရပါတယ်အဲ့ဒါလေးတွေကိုစူးစမ်းတင်ပေးပါလို့တစ်ချိန်အမားတို့ပြန်ပြီးတော့အမားတို့မျှော်လင့်တဲ့အစိုးရတက်လာပြီဆိုလို့ရှိရင်ဒါတွေဟာပြန်ပြီးတော့ပြည့်လည်သွားနိုင်မယ်ကိုယ်ကလေးတာအမှန်တကယ်ပညာတက်နေတယ်ဆိုရင်ဒါတွေအားလုံးပြည့်လည်သွားပြီးတော့အတန်းပညာတစ်ခုကိုပြန်ရမယ်လို့အမားတို့ယုံကြည်ပါတယ်ဒါကြောင့်မလို့ဒီအမားတို့တာသမီတွေလက်ထပ်มาတယ်မယ်ဒီပညာရေးစနစ်ဆိုအမြင့်ဖြတ်ရအောင်မလို့ဒါငင်းမြစ်တွေအထိအမားတို့မတည့်ဆောင်ခြင်းဘူးလို့ပဲပြောချင်ပါတယ်2021ဟာစံချိန်တင်အပူဆုံးနေလို့ကုလသမဂ္ဂမိုးလေဝသဖွဲ့ကထုတ်ပြန်ထားပါတယ်။ကမ္ဘာအရာသည်ဥတုပြောင်းလဲမှုရဲ့အကျိုးဆက်ကိုမြန်မာနိုင်ငံမှာလည်းပြီးခဲ့တဲ့နှစ်တွေအတွင်းကြုံခဲ့ရတာပါ။လာမယ့်နှစ်မှာဘလို့ရာသီဥတုအပြောင်းလဲတွေကိုကြုံရနိုင်ပါသလဲ။ရာသီဥတုသဘာဝပတ်ဝန်းကျင်ရေးရာပညာရှင်ဦးဝင်းမျိုးသူကအခုလိုသုံးသပ်ထားပါတယ်ရှင်။ကမ္ဘာကြီးပူနေစေတဲ့တန်ငွေတွေကဒါအဆက်မပြတ်ထုတ်လွှင့်နေတဲ့ခါကျတော့ကမ္ဘာကြီးကဒီတဲ့မကအထပ်ပူပါမယ်လေကျွန်တော်တို့ဒီစက်မှုဒေါ်လာရေးစတင်တဲ့1850ခုနှစ်ကနေပြီးတော့လက်ရှိထိဆိုရင်ဒါ1ဒီဂရီစင်တီဂရိတ်တက်လာတယ်အဲတက်လာနေပြီးတော့တဖြည်းဖြည်းဒီကျွန်တော်တို့လေထဲမှာရှိတဲ့ကောင်းတန်း outside လို့မှတ်လို့နေတာဒီတန်ငွေတွေဒါများလာတယ်ဆိုရင်ဒါထပ်ပြီးတော့လဲကမ္ဘာနိုင်ငံတွေကထုတ်လွှင့်နေတဲ့အခါကျတော့ပူနွေးမှုကဆက်တက်မယ်စီရင်ခံစားထဲမှာလည်းသူတို့ခံမှန်းတာဒီတိုင်းဆက်သွားနေမယ်ဆိုရင်ကျွန်တော်တို့ကနောက်နှစ်30အတွင်းမှာဒီပင်လယ်ရေမြင့်နဲ့ပြင်အားဆောင်ပြောလို့เนาะကျွန်တော်တို့ဒီကမ္ဘာပူချိန်နေနေရတော့ဆောင်ပြောလို့1ဒီဂရီစင်တီဂရိတ်ထိကျော်သွားနိုင်တယ်လက်ရှိအဲဒီ1900ကျွန်တော်တို့1850ကာလတွေနဲ့ဆိုင်1ဒီဂရီထိကျော်သွားပြီးတော့ဒီကာလကျွန်တော်တို့အနေနဲ့အဲဒီပင်လယ်ရေမြင့်နဲ့ပြင်မြင့်တက်လာနိုင်ဘာလဲနည်းဆုံး2ပေကျော်မယ်ပေါ့เนาะဒီတိုင်းဆက်တက်မယ်ဆိုရင်1100မှာဒါ3ပေလောက်ထိဖြစ်သွားနိုင်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ကျွန်းနိုင်ငံတွေကုံလုံးမျိုးကုံမယ်ဆားရှိသဖြင့်ဒါအာသူတို့ဒါတိတ်ပန်နီးကြသူရတဲ့အချက်လက်ပေါ်မှာမူတည်ပြီးတော့အခြေခံပြီးတော့သူတို့တွက်ချက်ထားတာဖြစ်တယ်ပေါ့နော်အဲတော့မြန်မာနိုင်ငံလိုနိုင်ငံမှာတော့ဒါတော့ရှင်းနေဆောင်းပြောတဲ့ဒီရာသီဥတုပြောင်းလဲမှုကြောင့်အဓိကအကျုံတွေ့ရတဲ့ပြဿနာကတော့ဆောင်းပြောတဲ့ဒါမုန်တိုင်းနေကြတာရှိသလိုကျွန်တော်အညာဒေသမှာဆောင်းပြောတဲ့အင်မတန်ပူပင်6တွေ့ရဲ့ဒဏ်တွေကိုခံစားရတယ်ရေရှားပါတယ်အဲဒါကြောင့်ကိုနေလို့မဖြစ်အောင်ကိုအညာမှာဖြစ်လာရင်လူတွေအုံနဲ့ကျင်းနဲ့ရွှေ့ပြောင်းရတာရှိမယ်ကျွန်တော်တို့ဒီကန်ယူတန်းဒေတာတွေမှာဆိုရင်လည်းကျောင်းလိုပင်လေဒီမြက်နှစ်ပြင်မြင့်တက်လာတဲ့အချို့ကျေးရွာတွေเนาะကျွန်တော်တို့ဒီပင်လယ်နဲ့ထိဆက်နေတဲ့အချို့ကျေးရွာတွေမှာပင်လယ်နေနဲ့ထိဆက်နေတဲ့ကျေးရွာတွေရောခြောက်နောက်တစ်ခုကဒီမြို့ဝကျုံးပေါ်ထဲမှာမြေလက်တက်ထဲမှာရှိတဲ့တည်ထားတဲ့ရွာလေးတွေပါမြုပ်သွားမယ်ပေါ့မြုပ်သွားတဲ့အခါမှာအဲကလူတွေကအုံလိုက်ခြင်းလိုက်ရွှေပြောင်းလာမယ်တလားရှိတယ်ပေါ့နောက်တစ်ခုကတော့တောင်ပေါ်ဒေသတွေပေါ့အဲတော့ရာသီဥတုပြောင်းလဲခြင်းထဲမှာကျွန်တော်တို့ခံစားမယ်နောက်ထပ်ပြင်းထန်တဲ့ရာဒီမိုးလေဝသဖြစ်စဉ်တစ်ခုကဒါမထင်မှတ်ဖဲနဲ့မိုးကြီးတာပေါ့နော်လူတို့ရဲ့မိုးကြီးပြီးတော့မိုးရွာတယ်နောက်ဆောင်ပြောတယ်ထစ်ချုံမိုးရွာမယ်အဲကျွန်တော်လက်စစ်စီကြောင်းကြီးဖြစ်မယ်ဆိုတော့အဲ့လိုကြီးဖြစ်မယ်ဆိုချင်းတောင်လို့ဟာမျိုးမှာဆိုရင်တကယ်ကျွန်တော်မြေပြိုမြေတိုက်စားရကျွန်တော်ဖြစ်ခဲ့တယ်ကျွန်တော်ဟာခါမှာကျွန်တော်ဖြစ်ခဲ့လေတတိချာမီလားမသိဘူးနော်ဟာခါမှာဖြစ်လာတယ်ဒါမျိုးတွေပိုစိတ်လာမယ်ဟာခါတယ်မဟုတ်ဘူးကျွန်တော်မှတ်မိလောက်မနစ်ကဆိုရင်တို့ကျွန်တော်တို့ရေးတို့ဘာလို့ဘက်မှာလဲတောင်းနေပြူတာလေဖြစ်လာတယ်အဲ့တော့ဆူရာကမိုးများတယ်မြေသားထူတယ်အဲဆောင်းပြောလို့တောင်မဆောက်တဲ့နေရာတွေမှာဒီပြပြိုးတဲ့ပြဿနာတွေကဒီတနင်္လာရီကံယူတန်ဒေတာတွေနောက်ဆောင်းပြောချင်းတောင်တွေချိုရှမ်းပြည်နယ်ချို့ဒီနာဂတောင်တန်းတွေဒီလိုနေရာမှာလဲတောင်နေပြိုးတဲ့ပြဿနာတွေရှိလာမယ်ဥမာဟာခါပဲစဉ်းစားကြည့်ပေါ့ဟာခါလိုနေရာမျိုးမှာဒီတက်မကပြိုးလာရင်ဒီလူတွေဘယ်နှသွားထားမှာလဲဆိုတဲ့ပြဿနာတော်တော်လေးကိုကြီးလာတယ်ပေါ့နော်အဲ့တော့တခုပဲရှိတာကဒီလိုရာသီဥတုဆိုးဝါးမှုကြောင့်ဖြစ်လာတဲ့ဒုက္ခတွေပေါ့เนาะရွှေ့ပြောင်းရမယ်အဲဒီပြဿနာကဖြည်းဖြည်းဖြည်းဖြစ်နေရလားပေါ့ slow migration လို့ခေါ်တာပေါ့ slow migration ဆိုတာကဖြည်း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 ဖြစ်လို့လူတွေပြောင်းနေပေါ့ဥပမာအညာဒေတာပေါ့เนาะရေရရှာရှာလာတယ်နေလို့ကိုမရတော့ဆိုင်ပြေးပြေးတွေမကဘူးရွာမှာနေဖို့ထိုင်ဖို့တောက်ဖို့တောင်ရေမရှိတော့ဘူးပေါ့เนาะဆိုတော့ပြောင်းကိုပြောင်းရတယ်ဒါပေမဲ့အဲ့လိုပြောင်းတာကသူကနည်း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 နဲ့ຢာတိလိုက်ပြောင်းတာလားဒါမှမဟုတ်အုံလိုက်ကျင်းလိုက်ကြီးရွာတွေလိုက်ကိုရွှေ့ရလားဆိုတော့အနာဂတ်မှာတော့ဖြစ်နိုင်စရာရှိတာတော့လုံးဝကိုနေမဖြစ်လို့ကိုရွာလိုက်ကိုရွှေ့ပြောင်းပြရမယ်အခြေအနေဖြစ်လာမယ်ပေါ့နော်ဒီတက်မကအဆိုးလာမယ်ဆိုရင်
အဲဒါတွေကကျင်းတွေပေါ့ကြုံတွေ့ရမယ်ယာလီဥဒ္ဒဆိုင်ရနော်ကျွန်တော်တို့ဟိုရွှေပြောင်းသွားလာရွှေပြောင်းနေထိုင်မှုပြဿနာရှိတယ်လို့ဒါကျွန်တော်တို့ကတော့အဲ့လိုပဲသုံးသပ်ပါတယ်နောက်တစ်ခုကဒီရခိုင်ကမ်းမြောင်ဒေသဆိုရင်နတ်မြစ်ပေါ့နော်နတ်မြစ်ဆိုရင်ဒါကျွန်တော်တို့အခုအငင်းပွားနေတယ်နော်တော့လူမျိုးရေးဆိုင်ရာအငင်းပွားနေတဲ့နေရာဖြစ်တယ်နောက်တစ်ခုကအဲ့ဒေသတွေကလည်းပင်လယ်ရေမြေမြုပ်ပါမဲ့နေရာမှာခံစားရမယ်ဒေသတွေမှာပါတယ်ဥပမာဘင်္ဂလားဒေ့ရှ်ဆိုလဲသူကိုယ်တိုင်ရကိုဒါရေမြုပ်နိုင်တဲ့ဒေသတွေမှာပါတယ်ဘင်္ဂလားဒေ့ရှ်ရဲ့ဒီအနေမိုင်းအနည်းဆုံးသူတို့နိုင်ငံရဲ့20ရာခိုင်နှုန်းကနေ30ရာခိုင်နှုန်းကိုမြုပ်မယ်ဆိုရင်ဒီလောက်တန်းချီနေတဲ့လူတွေဘယ်ကိုထွက်ပြေးပါလဲနေဆက်ရာတွေကိုဖျောက်ပြေးမှာထွက်ပြေးမှာပဲအဲ့တော့သူတို့ကျွန်တော်ရှောင်းပြောလို့ပေါ့နော်သူတို့ပြည်တွင်းမှာသူတို့ဒါထွက်ပြေးလို့နိစ္စရာအိနီးငါချင်းတွေကိုလည်းသူတို့ဒါစိတ်ဝင်ပြီးတော့ဒါလာမဲ့ပြဿနာတွေကတော့ရှိနေမှာပဲအဲ့ခါမှာမလိုအပ်တဲ့ဆောင်းပြောတဲ့လုံကျင်းဆိုင်ရာရှုပ်ထွေးမှုတွေလူငွေဆိုင်ရာဒါဆောင်းပြောလို့ထိတိုက်ထွေဟိုဆောင်းတစ်ဖွဲ့နဲ့တစ်ဖွဲ့ပေါ့လူမျိုးစုတစ်ခုနဲ့စုနဲ့နော်တော့ထိတိုက်ရင်ဆိုင်ရတဲ့ပြဿနာတွေဒါတွေပါထပ်ဆောင်းပြီးတော့ကဘာကြီးကပိုရှုပ်ထွေးလာမယ်လို့ဒီလိုပဲသုံးသပ်တယ်ပေါ့မြန်မာနိုင်ငံမှာတရက်ချင်း COVID-19 အတည်ပြုလူနာသစ်112ရောက်နဲ့ကူးစက်ခံရသူစုစုပေါင်း 53,946 ရောက်ရှိခဲ့ပြီလို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကဇန်နဝါရီလ1ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်။ COVID-19 ရောဂါကူးစက်ခံရပြီးချက်မှန်သေဆုံးသူ4ရောက်နဲ့စုစုပေါင်းသေဆုံးသူအရေအတွက်ကတော့ 19,282 ရောက်ရှိနေတာပါ။ထုတ်ပြန်ချက်ချင်းမှာတော့ပြီးခဲ့တဲ့24နာရီအတွင်းတက်ခွဲနမူနာ 1,315 ခုကိုစစ်ဆေးခဲ့ရမှာရောဂါကူးစက်မှုအသစ် 112 ရောက်ကိုတွေ့ရှိခဲ့တာမို့ပိုးတွင်းတုန်းက 3,300 ခန့်လုံးရှိနေတာပါရောဂါပြန်လည်ပျောက်ကင်းတက်တာလားလို့ဆေးရုံကစင်ခွေရသူရေကျွက်ကတော့255ရောက်ရှိနေတယ်လို့လည်းဆိုပါတယ်ပြည်ပနိုင်ငံကဝင်လာတဲ့သူတွေကိုတက်ခွဲစစ်ဆေးရမှာဒီဇင်ဘာလ14ရက်နေ့ကတက်ခွဲနမူနာ30မှာကိုဗစ်ပိုးတွေ့ရှိခဲ့ပြီး28ရက်နေ့ကအဲ့ဒီပိုးတွေ့တက်ခွဲနမူနာတွေကိုချက်မှန်စစ်ဆေးရမှာတော့ Omicron ပိုးတွေ့သူ4ရောက်နဲ့ကြံတက်ခွဲနမူနာ24ခုမှာ Delta ရောဂါပိုးတွေ့ရှိတယ်လို့လည်းထုတ်ပြန်ထားပါတယ်2021တနှစ်လုံးမှာ Semiconductor လို့ခေါ်တဲ့ Microchip ပြည့်လက်မှုနဲ့ Electronic လူသုံးပုံဈေးကွက်ထိခိုက်မှုဖြစ်ခဲ့တာတွေအကြောင်းကိုတန်ဝင်းထုတ်ကစူးစီးတင်ဆက်ထားပါတယ်ရှင်မင်္ဂလာပါခင်ဗျပြီးခဲ့တဲ့2021ခုနှစ်တစ်ခုလုံးမှာနိုင်ငံတကာသတင်းကောင်းစင်တွေမှာနေရာယူထားတဲ့စကလုံးတစ်လုံးကတော့ဒီ micro semiconductor chip လို့ခေါ်တဲ့တပိုင်းလျက်ကူပြား chip ပြားငယ်လေးတွေရှာပါနေတဲ့ပြက်လက်နေတဲ့ကိစ္စ global chip shortage ဆိုတဲ့စကလုံးဖြစ်ပါတယ်အဲ့ဒီ microchip ပြားလေးတွေဟာ electronic လူသုံးကုန်ပစ္စည်းအားလုံးနီးပါးမှာပါဝင်နေကြလို့လူခန္ဓာကိုယ်ရဲ့အစိတ်ပိုင်းတစ်ခုလို့ဖြစ်လာနေပါတယ်။အဲနောက်တစ်ခါ computer smartphone တွေဒီ video game တွေ ATM ကပြားတွေကစပြီးတော့ဒီ computer စနစ်တွေပို့ပြီးတော့သုံးလာတဲ့ခေတ်မီကားတွေအစုံအားလုံးနဲ့ပတ်သက်နေတဲ့နည်းပညာပစ္စည်းတစ်ခုဖြစ်ပါတယ် Semiconductor Industry Association ရဲ့အဆိုအရ2020ခုနှစ်အတွင်းမှာ COVID-19 ကပ်သတ်မှုတွေကြားကကိုပဲ microchip ဈေးကွက်ဝယ်လိုအားဟာအရင်နှစ်တွေကပြန်ပြီးတော့မြင့်တက်လာခဲ့ပါတယ်။2021မှာကိုဆက်ပြီးတော့ရင်ဆိုင်နေကြရတဲ့ဒီ COVID-19 ကပ်ရောဂါရဲ့နိုင်ငံတကာ supply chain လို့ခေါ်တဲ့ကုန်သွယ်ပို့ဆောင်ရေးတွေနှေးခွေးလေးလံခဲ့တာနဲ့လည်းပတ်သက်ပါတယ်။ဒါပြင်နိုင်ငံတကာ lockdown ကာလရှိအတွင်းမှာလူတိုင်းဒီပါကwork from home အင်္ဂါနေလုံးလုံးကြတယ်အရင်ကတည်းပို့ပြီးတော့ရုပ်ရှင်တွေကြည်လာကြတယ်ဂိမ်းတွေပို့ကစားလာကြတယ်အဲ online စာသင်ခန်းတွေနဲ့ online ကနေဈေးရောင်းကြတာတွေလည်းပါပါတယ်နောက် electronic လူသုံးကုန် gadget ပစ္စည်းမျိုးစုံဝယ်လို့အားဟာလည်းအစားအသောက်များစွာခုန်တက်လာပါတယ်အဲနောက်တစ်ခါ 5G internet နဲ့ cloud based ဝန်ဆောင်မှုတွေ online video အစည်းအဝေးတွေ live video ထုတ်လွှင့်တာတွေကလည်းခက်စားလာတဲ့ကိစ္စကလည်းဒီ semiconductor chip ဈေးကွက်လိုအပ်မှုကိုတိုးပွားလာစေပါတယ် American သမ္မတ Trump လက်ထက်ပြီးခဲ့တဲ့2018ခုနှစ်ကလေးကစတင်ခဲ့တဲ့ American တရုတ်ကုန်သွယ်ရေးစစ်ပွဲခရက်နဲ့လည်းတစိတ်တပိုင်းပတ်သက်ပါတယ်ဆိုတော့ microchip ဈေးကွက်တောင်းဆိုမှုကိုအလျင်းမြှအောင်လို့စက်ရုံတွေဘက်ကမထုတ်လုပ်နိုင်ကြတဲ့အခါမှာကိုနိုင်ငံတကာကားစက်ရုံတွေမှာဆိုရင်အဲခေမီကားသစ်တွေကစံနှိုးလာဖို့အတွက်ကိုဒီ microchip ပြားလေးတွေကိုစောက်မျောနေကြရတာလည်းရှိပါတယ်
semiconductor တီထွင်ထုတ်လုပ်မှုမှာဒီအမေရိကန်နိုင်ငံက50ရာခိုင်နှုန်းလောက်ထိဥဆောင်နေပြီးတော့ဒီထုတ်လုပ်တဲ့စက်ရုံဈေးကွက်မှာတော့ထိုင်ဝမ်ကိုရီးယားကုမ္ပဏီတွေက80ရာခိုင်နှုန်းလောက်ထိနေရာယူထားကြပါတယ်20ဒေါ်လာတန်ပေါင်းထောင်ကနေဘီလီယံ500ဘူးမကထုတ်လုပ်ရောင်းချနေကြတဲ့ microchip ထုတ်လုပ်ရေးကိစ္စကနည်းပညာရလဲရှုပ်ထွေးခက်ခဲတယ်လို့ပဲထုတ်လုပ်နိုင်စွမ်းရှိတဲ့ကုမ္ပဏီအရေးအတွက်ကလည်းနဲပါတယ် semiconductor microchip တီထွင်ထုတ်လုပ်တဲ့နေရာမှာထိပ်သီးကုမ္ပဏီတစ်ခုဖြစ်တဲ့ Intel အပါအဝင်ဒီနိုင်ငံကကုမ္ပဏီပေါင်း40ကျော်လောက်ကဒီ chip wafer တွေကိုတိုးမြင့်ထုတ်လုပ်ဖို့စက်ရုံတွေတိဆောက်ချဲ့ထွင်နေပြင်မဲ့ပညာရှင်တွေနည်းပညာသမားတွေအဆိုအရဒီ microchip ပြက်လက်မှုကို2022ခုနှစ်အကုန်ပိုင်းထိဆက်ပြီးတော့ရင်ဆိုင်ရနိုင်တယ်လို့ခံမှန်းနေကြပါတယ်ခင်ဗျာ TVB ရုပ်မြင်သံကြားရဲ့နောက်ဆုံးချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကျွန်မနေရီပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်